ကြီးလက်တလောကပွဲတက်တယ်နောက်ပြီးတော့ commercial ရိုက်ဖြစ်နေတယ်ပြီးတော့ Facebook မှာ post တင်တာလေးတွေရေပေါ့ဒီလောက်ပါပဲပြီးတော့ညီမအခီးသွားဖို့အတွက်ပြင်ဆင်နေပါတယ်ဟုတ်ပါဘူးဒါမောင်နှမကြီးလေးနော်ညီမတို့ဒီအဲ့ညာလဲ shooting ရှိတယ်သူနဲ့ပဲ MTV ပေါ့နော်ဒါနဲ့ဆိုသူနဲ့ဆုံတာနှစ်ခါလဲ MTV ဆုံတာနှစ်ခါလားသုံးခါလားမသိဘူးအဲ့လိုပြောအဲ့ကြောင့်မလို့ဟိုဒီလိုပဲအနုပြမောင်နှမကြီးတွေ့ရင်ဆက်ဆံနောက်နဲ့တပုံတင်ကြရဲဒီလောက်ပါပဲဟုတ်ပါပထမတစ်ခေါက်တက်တော့ဒုတိယတစ်ခေါက်ကပိုပြစိတ်ဝင်စားမှုမရှိဘူးလားလို့ညီမထင်ရပါတယ်။ဟုတ်ဆိုတော့တို့လည်းသိမှာပါ။ကိုပိုက်တကွန်တဲ့ကညီမနဲ့မောင်နှမရဲ့ဆက်တို့သိပါတယ်ဟုတ်။အဲ့တကြောင့်မလို့လဲတချို့ကြီးကြတော့အခုမှပြိသက်အစ်တတွေကတော့မသိရတူတွေကမသိဘူးပေါ့နော်။သိရတူတွေကသိရဲ။ဒါပေမဲ့အခုတော့အဆင်ပြေပါတယ်ဘာမှမဟုတ်ပါဘူးညီမတို့အားလုံးမောင်နှမရပါပဲ။အဲဘလို့စခင်ဖြစ်တာလဲဆိုညီမတို့မန္တလေးကိုပွဲသွားတယ်။အဲမန္တလေးကိုဒီဖနက်ပေါ့နော်ရှိုးရှောက်ဖို့အတွက်ပွဲသွားတယ်။အဲ့ငါညီမအနုပညာလောကရဲ့ဆက်ဆက်ဝင်ခါစားပဲရှိသေးတယ်။အဲဝင်ခါစားပဲဆိုတော့အဲ့မှာစပြီးတော့ခင်တာ။ဒါပေမဲ့အဲ့ငါအရင်မခင်ဘူး။ဘာလို့ဆိုကိုကအစ်စ်သူကအဲ့ချိန်မှာနည်းနည်းနမေရနေပြီလေ။အဲကြောက်တော့သူမစကားစာမပြောရဘူး။ဒါပေမဲ့နောက်ပိုင်းမှာပွဲတွေမှာတွေ့ရဲ့အဲ့နဲ့အကိုပါညာခင်ဖြစ်တယ်။နောက်ပိုင်းကျတော့ MTV ရိုက်တယ်ပြီးရင်အဲ့လိုမုန်းနေပါအတူတူပေါ့နော်သွားစားဖြစ်တယ်။အတူတူဆိုတော့တငယ်ချင်းတွေအများကြီးပေါ့နော်အဲ့လိုသွားစားဖြစ်တယ်။အဲ့လိုမျိုးဆိုတော့ညီမတော့ဖြစ်ပါတယ်အရင်ကတည်းကလည်းကြိုက်ပါတယ်ကြိုက်ပါတယ်ဆိုတော့ဟိုဘောနောဘသူမဆိုစတိုင်မဲ့မိုက်လေးနဲ့ပုံလေးတက်လာရင်တော့အဲကြိုက်ကြပဲလीနော်ဟိုလိုမျိုးတော့မဟုတ်ပါဘူးဒါပေမဲ့အရင်တော့ကတော့အဲဒီကိုကြီးမဆိုးဘာညာတော့ပြောဘူးပါတယ်ဘယ်လိုမှမခံစားပါဘူးဆိုတော့ညီမအခုချိန်မှာလीအချီကိုမစင်စားခြင်းသေးဘူးညီမဒါဆိုအခုချိန်မှာ AC နေရတာကိုကြိုက်လို့အဲ့အရုံကြည်မှုလည်းရထားတယ်လေအဲ့ဒါကြောင့်ဘယ်တော့တော့ပဲလာလာရည်စားမရှိတာပို့ပြလွတ်လဲလွတ်လပ်တယ်အဲ့အရုံကြည်မှုလည်းအပြည့်ရှိတော့ရည်စားမရှိအောင်ညီမပို့ကြိုက်တယ်ဘရရှာမလဲလို့မေးရလားအချစ်ကိုဘရရှာမလဲဆိုငယ်သေးတယ်လို့လားဆိုငယ်သေးရပါတော့ညီမအခု20က20မပြည့်သေးဘူး20ပြည့်ရောမှာဆိုငယ်လဲငယ်သေးရဲ့နောက်ပြီးတော့အဲ့အချစ်ထက်ညီမအရေးကြီးတာအများကြီးလှုပ်ချင်သေးတော့ပြီးတော့ညီမလေကိုရီးယားကားပဲကြည်ရအရင်ကနာပါအခုဆိုရင်လည်းအဲ့ကိုရီးယားအချစ်မရှိဘဲနဲ့နေနိုင်တယ်ဘာလို့လဲဆိုတော့အဲ့ဇလန်တို့ရန်ကြီးစာအရန်ဖတ်တယ်အဲ့ကြောင့်မလို့အခုချိန်မှာတော့အချစ်မလို့သေးပါဘူးရွေးချင်မယ်ဆိုရင်တော့အဲညီမလေးဟိုဘယ်လိုပြောမလဲဟိုညီမပေါ်ကိုဂီယူဆက်ရမယ်ပေါ့နော်ဟိုပတ်ဆက်ရှိရမရှိရထက်စားရင်ညီမပေါ်ဂီယူဆက်ရမယ်ညီမအတိုင်းဝိုင်းနဲ့အစဉ်ပြေးရမယ်ပြီးညီမပေါ်ကျင်နာတတ်တဲ့လူမျိုးဖြစ်ရမယ်အဲ့လိုလူမျိုးတော့ညီမอุซาไปมาป่ะพี่ก็เลยปัญญาตัดတော့ဖြစ်ရမယ်။တနင်္ဂနွေမှာဆိုတော့ညီမအငယ်တွေတော့တိတ်မကြိုက်ဘူးပါပဲ။ကိုရီးမကြိုက်တယ်။ကိုရီးချက်တည်ငိမ့်တာထက်ညီမလေညီမပုံ handle လုပ်နိုင်မဲ့လူမျိုးသဘောကြိုက်ပါဆိုညီမလည်းကလေးပဲရှိတယ်ဆိုတော့အဲကလေးဆက်နေသူအခြေချင်းတော့အဆင်ပြေလာဘူးလေနော်။ညီမလည်းအရင်ကလေးဆက်နေကိုအဲ့ကြောင့်ဟိုအိမ်နဲ့တောင်မှမနေအဆင်ပြေအောင်လေညှိနေရတယ်ဒီလားကလေးဆက်လုံးတော့လေ။ဒါပေမဲ့အဲ့ကြောင့်ညီမကိုနားလဲပေးနိုင်အဲခုနပြောသလိုပေါ့နော်ညီမကိုနားလဲပေးနိုင်တဲ့လူမျိုးဆိုတော့အဲ့လိုလူမျိုးပဲရှိမှာပေါ့အဲပြည့်အခုပေါ့နော်အလုံးပဲပေါ့နော်ပြည့်ကိုဘိုင်လုံးနေလဲဘိုင်လုံးနေလဲမင်းနဲ့ပြည့်အခုဆိုရင် Facebook မှာအလုံးနဲ့ပတ်သက်ရင်လေးပို့အရင်မတင်ဖြစ်ဘူးဒါပေမဲ့အဲ့ရိုက်ကွင်းမှာပဲကိုကိုတက်ပုံလှလေးရိုက်ပြီးတော့တခြား caption လေးနဲ့အဲပေါ့နော်အဲ့လိုတင်ပြတာများရဲ့ပေါ့နော်အဲ့တော့ပြိသက်တွေကမလုတော့လားမလုတော့လားမဟုတ်ပါဘူးပြည့် commercial လေးရိုက်နေပါတယ်ဒါပေမဲ့တချို့ကြတော့ရုပ်ရှင်တွေပါရိုက်လာလို့မေးရပေါ့နော်မရိုက်တာမဟုတ်ပါဘူးပြအခုကြောင်းတက်နေတဲ့အတွက်ကြောင့်မလို့အဲ့ဘက်ကိုခဏလေးနားထားပါဒါပေမဲ့တကယ်အခွင့်အခါကြုံလာရေပေါ့နော်အခွင့်အခါကြုံလာရေဆိုတော့ညီမကြောင်းနားတဲ့အချိန်ရေညီမအားတဲ့အချိန်ရေဖြစ်ရင်တော့ဒီရိုက်ကူရေးဘက်ကတော့အဲ့လိုဇလန်တွဲရိုက်ကူရေးဘက်တွေပါရောညီမအချေဦးလှည့်ပါမယ်လို့ညီမအားလုံးပြောချင်ပါတယ်ဟုတ်အားပေးပရိသတ်ကြီးကိုကျေးဇူးတင်ပါတယ်